ရင်သွေးရုပ်ရှင်ဇာတ်ကားကြီးဆက်သိမ့်ပိုင်း Channel P ပရိသတ်ကြီးအားလုံးပဲမင်္ဂလာပါခင်ဗျာပရိသတ်ကြီးကိုခုတစ်ခါတင်ဆက်ပေးဖို့ရွေးချက်ထားတဲ့အကြောင်းလေးကတော့ရင်သွေးရုပ်ရှင်ဇာတ်ကားကြီးအကြောင်းပဲဖြစ်ပါတယ်ခင်ဗျာပရိသတ်ကြီးရင်သွေးဇာတ်ကားထဲမှာပါဝင်တရုပ်ဆောင်ထားတဲ့သွန်ဇာတ်ကားတော့အနုပညာလောကတွေကိုမော်ဒယ်ဘွားကနေစတင်ဝင်ရောက်လာခဲ့သူလေးဖြစ်ပြီးတော့တရုပ်ဆောင်မင်းသမီးဖြစ်တဲ့ရက်တီကလည်းတော်တော်ကြာမင်းခဲ့ပြီနဲ့ဖြစ်ပါရဲ့နော်သွန်ဇာတ်ဆိုတာနဲ့မတည့်ရသူမရှိလောက်ဒီလိုလည်းနာမည်ကြီးခဲ့ပါလေသူမကကြာကြောစကောင်းနေကိုလည်းပြီးပြောင်တရုတ်ဆောင်နေကလေးအနုပညာလောကထဲမှာလည်းနာမည်တကူအခိုင်အမာရရှိထားပါလေ။သူမကအလူတန်လေးကိုလည်းရရောသူဖြစ်ပြီးတော့မကြာခဏဆိုသလိုလည်းပုံကြည့်နေတဲ့တကြီးရွယ်တို့ကိုလည်းလူတန်ပေးနေရှိပါလေ။နာမည်ကြီးမင်းသမီးဖြစ်တဲ့သွန်ဆက်ကခုချိန်ဒီလက်ဆန်းကြမသွားပဲနဲ့အောင်မြင်နေစမင်းသမီးတလက်ပဲဖြစ်ပါရဲ့နော်။အလုံးမျိုးအောင်မြင်မှုတွေများစွာကိုပိုင်ဆိုင်ထားကြအောင်ပဲမြမဈေးကြီးဆုံးမင်းသမီးတဲမှာတယောက်အပေါင်းအောင်ပဲဖြစ်ပါလေ။သွန်ဆက်ကသူပေါင်းတရုတ်ဆောင်နေကရက်တိုင်းကိုလည်းစီရောကိုပါနေပြီးတော့တရုတ်ဆောင်တဲ့သူဖြစ်လို့အနုပညာနယ်ပယ်တဲမှာလည်းချစ်ခင်သူတွေပေါ်များပါလေ။သွန်ဆက်ကပျော်ပျော်တည်တည်သူဖြစ်ပြီးတော့သူတငယ်ချင်းလေးသူလားမရှိတဲ့သူတွေအားလုံးကိုလည်းပျော်ရွှင်စေခြင်းသူပဲဖြစ်ပါလိမ့်။သွန်ဆက်ကကြာစီဥစကောင်းနိုင်ကိုလည်းပြီးပြောင်တရုတ်ဆောင်နိုင်ကလေးအနုပညာလောကထဲမှာလည်းနာမည်တစ်ခုအခိုင်အမာရရှိထားပါလိမ့်။သွန်ဆက်ကအလူတန်နိကိုလည်းရရောသူဖြစ်ပြီးတော့မကြကနာဆိုသလိုလည်းဖုံးကြည့်တဲ့တက်ကြီးဝဲတို့ကိုလည်းလှူဒန်းပေးနေရှိပါလိမ့်။ပရိသတ်တွေကိုလည်းရန်ချစ်တဲ့သွန်ဆက်ကမကြကနာဆိုသလိုပုံသစ်လေးတင်ပြရတဲ့လိုင်းလွင်တာတွေကိုလည်းပြုလုပ်ပေးနေရှိပါလိမ့်။ပြီးခဲ့တဲ့ရပိုင်းအတွင်းကပဲသွန်ဆက်ကတကြီးဘွားတို့ကိုပစံနေနဲ့စားစရာတွေသွားလှူကြရဖို့ပရိသတ်ကြီးဝမ်းသာကျင်လို့စဖို့အတွက်သူမရဲ့ Facebook စာမျက်နှာတစ်ပုဒ်မှာလည်းဝေမျှထားခဲ့ပါတယ်။ပရိသတ်တွေကလည်းထုတ်လုပ်ရကလေးကိုတစိမ့်ပြန်လဲ share ကြပြီးတော့သွန်ဆက်လည်းသူများရဲ့ချစ်ခင်မှုတွေကိုပုံမရရှိလာခဲ့ပါတယ်။ဒီနေ့မှလည်းသွန်ဆက်တယောက်ရင်သွေးဇာတ်ကားနဲ့ပတ်သက်ပြီးတော့တော်တော်လေးဝန်တမဲကြီးနေခဲ့ပါတယ်။ပရိသတ်တွေကလည်းသွန်ဆက်တယောက်ရင်သွေးဇာတ်ကားနဲ့ Academy ရမယ်ဆိုပြီးတော့လည်းခံမှန်းထားကြပါတယ်ခင်ဗျာ။ထပ်ဆောင်တင်ဆက်ပေးခြင်းတဲ့တဲ့ရင်တွေကတော့ပြည်ရဲ့ရပိုင်အတွင်းကပဲစေကောင်းစီကနေထုတ်ပြလိုက်တဲ့စုမှုမထမ်းမနေဥပဒေတော့ပေါ်လာပြီးရအောင်မှာတော့အနုပညာရှင်များပါမကျန်ပြီးတူတူများကလည်းမိမိနဲ့နေစီရလို့မြောင်းနေမျိုးကိုတင်းရှောင်နေကြတဲ့သူတွေများပြားနေသလိုနေစီရအင်ဒီဂျင်နိုင်ငံဖြစ်တဲ့ထိုင်းနိုင်ငံကိုနေလမ်းမျိုးစုံနဲ့တွားရောက်နေထိုင်ကြတဲ့သူတွေလည်းအလွန်များပြားလျက်ရှိပါတယ်ခင်ဗျာ။ဒါကြောင့်မိထမ်းဝင်ကြီးချုပ်ကပြည်ရဲ့ရပိုင်အတွင်းကပဲမိမိနိုင်ငံတွေကိုတရားဝင်ဝင်လာတဲ့သူဆိုရင်တော့ကြိုးစိုးပါလေ။ဒါမှမဟုတ်ပြည်အောင်လန်ကနေတရားမဝင်ခိုးနေတဲ့သူဆိုရင်တော့ဥပဒေအရအေးအေးယူပြီးတော့မြန်မာနိုင်ငံနဲ့ကိုပြန်ပို့မယ်ဆိုပြီးအတီလင်းပြောချသွားခဲ့ပါတယ်ခင်ဗျာ။ဟုတ်ကဲ့ပါ Channel B ပရိသတ်ကြီးတို့လည်းပြန်လည်ကူးပြီးတော့တင်ဆက်ပေးလိုက်ရပါတယ်နော်။အနုပညာသတင်းလေးကိုပို့ပါလိကြည့်ခြင်းတော့ Channel B ကို Subscribe လေးနေခဲ့ဖို့လည်းမမေ့နဲ့နော်။